ပါလာသမျာအားလုံးနဲ့မစ္စတာတရားမှာပါဝင်ပူဇော်စွတ်တောင်းပေးခွင့်ရတဲ့အတွက်ဝမ်းသာရယ်ဖျားရှင်ကိုလည်းကျေးဇူးတင်ပါရယ်အားလုံးပေါ်မှာခရစ်တော်ဖျားရှင်ညီသက်ခြင်းမင်္ဂလာဆင်သက်ရောက်ပြီးရနောက်ရုပ်ခန္ဓာဝိညာဉ်ရောကျမ်းမှာချမ်းသာကြပါစေနေ့ရက်တိုင်းဟာကျွန်တော်အားလုံးအတွက်တည်တော်ဘဝတည်တော်ရှင်သန်ဖို့ဖိတ်ခေါ်နေတယ်။ ဖတ်ရှုကြားနာရတဲ့တမန်ကျမ်းစာတွေကလည်းကျွန်တော်တို့ကိုစိတ်နှလုံးသားနဲ့ဘဝအသက်တာပြောင်းလဲဖို့အတွက်ဖိတ်ခေါ်တယ်။အဲ့တော့ဖိတ်ခေါ်တဲ့အခါမှာနူးနူးညံ့ညံ့သိမ်မွေးတဲ့စကားလုံးတွေအားပေးတဲ့စကားလုံးတွေရှိသလိုတစ်ခါတလေမှနှလုံးသားကိုဓာတ်ရိုက်ထိုးနှက်ပြီးတဲ့နောက်အေးဒါတွေတော့သတိထားကြပြင်ကြအဲ့တော့ဒီမနေ့မှာအမင်္ဂလာဆိုတဲ့စကားလုံးနဲ့ဖျားရှင်ကကျွန်တော်တို့ကိုဘ
Pedro rebuke ဘုရားရှင်ကဘယ်လိုခေါ်မလဲနည်းနည်းစူလိုက်တယ်ငောက်လိုက်တယ်ဟာကျွန်တော်မိဘတွေသားသမီးတွေကိုမဟုတ်တာလုပ်နေတာတွေ့တဲ့အခါမှာဘာပြောလဲဒီတိုင်းလက်ပိုက်နေလားနှုတ်ပိတ်ထားလားမပိတ်ပါဘူးအဲ rebuke ကဘာလို့ rebuke မျိုးလဲ rebuke of love မင်းဘဝမှာဘာလို့လိုချင်တာလဲကြော်ရွှင်ခြင်းမှာကိုရောငြိမ်းချမ်းခြင်းမှာကိုရောကောင်းမြတ်ခြင်းနေနဲ့အောင်မြင်ခြင်းနေလိုချင်တယ်ကောင်းပြီတကယ်မင်္ဂလာတရားကိုကျင့်ခြင်းနေမင်္ဂလာရှိတဲ့လူဖြစ်ခြင်းနေဆိုရင်အမင်္ဂလာတွေကိုသတိထားပါအမင်္ဂလာမဖြစ်စေနဲ့အဲ့တော့မင်္ဂလာရှိတဲ့ကျွန်တော်တို့ဖခင်ရဲ့သားသမီးဘဝအတ္တတာကိုရယူခြင်းနေဆိုလို့ရှိရင်အဲ့ဒီကျင့်စဉ်ကိုအနောက်အရှေ့ဖြစ်စေတဲ့ attitude ဒီနေ့ဖာရိရှဲတွေကျန်တဲ့ဆရာတွေကိုဘုရားရှင်ကတိုင်တယ်ပြီးတဲ့နောက်နော်ဘ ਹੁ ပြစ်မှတ်ထားပြီးတဲ့နောက်တရားပေးနေတဲ့ချိန်မှာကျွန်တော်ဆက်ပြောလို့ရပါတယ် Father Hyginus woe to you အမင်္ဂလာရှိတယ်နော်မင်းဟောသလိုမင်းမကျင့်ဘူးမို့လားအဲ့လိုပြောသလိုခံစားရအောင်ကျန်တဲ့ဆရာကလည်းကိုရောအဲ့လိုပြောနေတာကကျွန်တော်ကလည်းဓာတ်ရိုက်စော်နေသလိုပဲမှန်တယ်မင်းလည်းအမင်္ဂလာရှိတယ်နော်အဲ့တော့အမင်္ဂလာဆိုတဲ့ဝဟာရသည် blessedness ကောင်းကြီးမင်္ဂလာရှိတယ်ပျော်ရွှင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဆိုတာနဲ့ဆန့်ကျင်တာပဲအဲ့တော့မင်းဘဝမှာဒီစိတ်နေစိတ်ထားမျိုးရှိနေရင်ကြော်ရွှင်မှုကိုရနိုင်မှာမဟုတ်ဘူးအဲ့တော့ဘလို attitude မျိုးလဲကျွန်တော်လောကကလူတွေကျွန်တော်တို့လောကသားတွေနေစဉ်ရုန်းကန်လှုပ်ရှားပြီးတဲ့နောက်ရယူပိုင်ဆိုင်လိုနေတဲ့အရာတွေကိုသတိပြုကြည့်ကျွန်တော်ဘာအတွက်အသက်ရှင်လဲနေ့တိုင်းဘာလုပ်လဲဥစ္စာပစ္စည်းတွေစုဆောင်နေချမ်းသာကြွယ်ဝဖို့အတွက်နောက်ဆုံးမချမ်းသာရင်တောင်မှနေ့စဉ်ရှင်သန်ရတဲ့အသက်တာဟာနော်လူတန်းစီလေးစားနိုင်တောက်နိုင်တယ်လှူနိုင်တန်းနိုင်တယ်အဆင့်လေးတော့ရှိကျင်ကြတယ်အဲ့ဒီအတွက်လည်းအာသွန်ခွန်ဆိုင်နေစူးစားရှာဖွေလောက်ကန်ကြ wealth ဥစ္စာရဏာချမ်းသာခြင်းနောက်ပါအတွက်ကျွန်တော်တို့လည်း power လူတိုင်းကသူများရဲ့အပေါ်မှာရှိကျင်ကြရယ်အကုတ်ကုတ်ကိုနော်နေရာကောင်းမှာလိုချင်ကြတာကလူတိုင်းရဲ့ဆန္ဒပဲအဲ့တော့ဘာတွေ့ရသေးလဲ prestige ဂုဏ်မိသားစုဂုဏ်ကျွယ်ဝခြင်းဂုဏ်ပညာဂုဏ်နော်အရှိန်အဝါအာဏာဂုဏ်စတဲ့အရာတွေကိုလည်းကျွန်တော်တို့စာလောင်မသိကြရယ်အဲ့အတွက်လဲစူးစားကြရယ်စေသာအတိုင်းဝိုင်းလို့ပြောရင်လူတွေဘယ်သူမှမခံကြပါဘူးဆိုအဲ့ဒီအရာတွေနဲ့ပတ်သက်ပြီးတဲ့နောက်ကျွန်တော်တို့ရှင်သန်ရတဲ့လူအတိုင်းဝိုင်းမှာဧတိထားဖို့အတွက်ဒီအရာတွေကကျွန်တော်တို့ကိုကြော်ရွှင်ခြင်းပေးမယ်လို့ကိုယ့်ရဲ့တန်ဖိုးကိုမြင့်တင်ပေးမယ်လို့ယူဆတတ်ကြတယ်အမှန်မှာတော့ကျွန်တော်ရဲ့ပျော်ရွှင်ခြင်းကိုအနောက်ရှက်ပေးတဲ့စိတ်နေစိတ်ထားမျိုးပါချမ်းသာကြွယ်ဝတာကောင်းပါရဲ့
Chúa ra át thúc đà cao mà rồi. Cũng xin hòa rì miêu lưu sĩ mà cho cha ông thiên chí khen ra là lê cao mà rồi. Tụ đó thì này phá rì xế rì yê xây nì xây trá gà ế rì ế yà rì gù ả lòe tông ra chú chìm chết đế. Chào rông mà tao vô vô tìa rì xí là rè khám mà Upama, miba chela visoye, power, authority ga, paduma, mapele, tuhana du tawaya, si de de, tadmi de mitazu rego, ten chong peyame, tubien peyame, don den soma yame, a quen ana tuzima si de de. Bayen chela in letto di duza, tamara chela rekama, tang du bizarrego, langang piabu. So darego, genero. Ya rare power, authority, prestige, now wealth. Chanda jewa jine dare aloha. Dine takin piaga. Kaomonza atong beautiful dread. Say ni say tago, pibin any ama. Pride. Mana tong lajin. Psychology ma. Personality style ni lidare kama. Narcissistic personalities ra tamyo shi ai pogo ri ya balo myo le so yin nayin thai yin ne bawin myin yoga shi ni de pogo ri ayan mya wa bi so yin tu mya ma chin mo yin tu atat ma shin dat daw depression ya ba tu mya le tu vip treatment ma pe bu so yin ma ni dat daw sait pyet twa ai atai wai ma ma ni chin daw tụi mày ế, nhậu xa chứ, chém mồm chứ, ế mà ya ya ông lô lê, ngã mình nói ế, thằng mà xí ế qua số ra gu, bia chín ế tuệ, mà ya ya rồi nín ế chén ế lưu ế ác ông lô gu, nín ya đâu phải sát san ế, mất tu mất tan sát san ế, ở đó, đi cái này phải share ế attitude nhiều, thằng vô chân rồi đi thằng vô, à thế nào đấy mà lại xí đệ đệ, xí lệ xí nề mà ba. Clericalism Jehane da Nyet de Nyen de Sore culture of clericalism Go chara ro re Atu de bhi asha ma lakhan tha re Phong yi so yin ba ba lou lou ma pyo ye u Siya ra so bu su ho bo To kho me So ai ro Jehane min ji ga da wo ti de ka ma Di ka ni Synod of bishops Da ka ba lou ma shi de siya ro mya ye Tamaan ni lakang o chenpare kama Paman lo yo lo sen ni ye San chenpe Roma Masaro vene Auk chi ga ni bide nao Paladu Aalou ye Yehan shin lu aalou ye Afvango Na thang ya me sore nyon cha jane Gu la me san di ma chanro Sino puen vwego Daisis time ma Mane shena yu misa ma tuduk So dah di bahu biasa nale. Apo aw sesanji mahu doa bene ceruriga adudu. Nangen ojigo Saudi de. Atani aloha nyidu nyaru pini yame. Kenzaja degu natang pita yame. Ayo. Aku narawa narcissistic personality attitude nyogo ceru. Pohinnya yoga gu kuda bu de. Tuku rido nilenga bale humility. Humility, nature jin phit de. Da jaw nature jin so ra ga ko ye shi ni de a ya re ko ti mat pyu de. Aman tai lak khan de. Okay nga chan da de, chan da de. Ai chan da jin ga be ya la la le phaya pi de nga chu sa re. Aung myin la de a kha ma da ko nga ba twet thong pyu le sin yin da re twet thong pyu re. Di ka ni chaw raw pwe raw chin pa re sin at twet byin ma. England nai ngai ye byin da ba tu mà bao hòa lại xịt đấy, chén ta cho hoa trên này xịt đấy, gấu cho cha mu lên xịt đấy, đá này có tu bồ đông chịu hòa lại, tại tu đi đá này có chín chín mét đá này, sáu khăn đá rồi, ta khen cái đó có ở đâu rồi đấy, giờ hàng nào đi, ta giờ cái đó phải hạ sinh ấy, bao hòa rồi này, anh đây đi về phun này khám mà, is service, sáu khăn tiền. Mimi mà xí ra là power riga, ta bá đu gu, bá quá biết đâu, phi này châu chèo,
တိုင်းပြည်စုပ်ပြတ်တက်သွားအောင်ဆင်းရဲမွဲတည်သွားအောင်ကြောက်သေးကိုတွန်းပို့ဖို့မဟုတ်ပဲနဲ့အတူတူလက်တွဲပြီးတဲ့နောက်အကျိုးတူခံစားခွင့်ရရှိစေတဲ့မြတ်တာရဲ့လူအတိုင်းဝိုင်းကြီးကိုစောက်တည်ရမှာအသုံးပြုဖို့ဖြစ်တယ်။ဟောဒါကြောင့်ချက်တော်ကြီးကိုမောင်နှမအပေါင်းတို့ဒီကနေ့ဖျားရှင်သတိပေးနေတဲ့အာမင်္ဂလာဖြစ်စေသောကျွန်တော်ရဲ့စိတ်နေစိတ်ထားများတွေကိုပြန်ပြီးတဲ့နောက်ဆန်းစစ
chit chit mit da ne a chu pyu ka de a yan chit de pyin tai tu pi da ri yo sa ye da ri wa ga tu ko chit de nait cha chin shi de tu ye power ga service so da ko ti de a pyin tu ye upare ta ri ha love compassion love love chit chit mit da ta na chin na chin ye upare ko da lakkai tha pi de naw lu rai ko na thong pi de listening da di nait cha daw tu mya da lin chit lou nai le da ya chit daw ni ko mon ma paw lo takin khrit daw chit myet no de parami pyo ba so yin nait cha chin parami ba yahan na ji say augustine ga le every mana taya jaw bwe nyin ji yoga jaw do ri a long a apit da bwa ko yauk twa ja de dawo ke tin mo twa phaya si pyan la de land ta khu di daw land ga daw ba le lo me lo shin yin humility nait cha chin land a phin da phaya si ko yauk nai de saint banat ga le nait cha chin parami ya ke tin chin ye mi kin phit de humility is mother of salvation da jaw chan lo ri केदिन जी ने अहलान मवे तो आया ओ फयासी को छिन कट दे निया मा बवन मी योगा रे को कुता पे बा फया लो यिन सो सु टोंग या ओ नीन टाइ ने अछौ टाइ बा मा वा ज्वा सिया मसी बु चरो मा पिउ पिन सिया बे सी दे जजमेंटल एटीट्यूड सो रे तबा तु को के ये पिट दिन शौ छ रे सो रे हा परमा चंसा मा चरो चा के မင်းဟာရောအဖြစ်သားမဟုတ်ဘူးလားမင်းလုတဲ့အဖြစ်တရားကိုသူတို့လုတဲ့အဖြစ်နဲ့ဘာကွာလို့လဲအဲ့တော့မင်းကသူ့ကိုယ်သူသူများတွေရဲ့အထက်မှာဘာဖြစ်လို့တင့်ကိုတင့် judge နေရာမှာထားတာလဲဒါကြောင့်စင်ရင်မှုတွေဝေဖန်မှုတွေကဲ့ရဲ့ဖြစ်တင်မှုတွေဟာအခုနာဘဝင်မြင့်ယောဂရှိနေတဲ့လူမမာတွေအထူးသဖြင့်ခေါင်းဆောင်တွေမှာမိဘတွေမှာအကြီးကဲတွေမှာရှိနေတယ်ဆိုရင်အဖွဲစီကလည်းပျော်ရွှင်ခြင်းမရှိတော့ဘူးအမင်္ဂလာဖြစ်သွားတယ်ဒါကြောင့်ကျွန်တော်ရှင်သန်နေတာကိုယ့်ရဲ့ရှင်သန်ခြင်းဟာတပါးသောသူအတွေ့ပဝင်းကျင်အတွေ့ကဘာကြီးအတွေ့မင်္ဂလာတပါးဖြစ်စေရအောင်မင်္ဂလာရှိဖို့အတွက်ကောင်းကြီးတွေပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့အတွက်ဖခင်ရဲ့ချစ်ချင်းမေတ္တာကိုခံစားပြီးတဲ့နောက်every ရှိနေတဲ့ကိုယ့်ရဲ့တောင်ဝတ်တရားတွေမှာလုတ်ပိုင်ခွင့်နေတဲ့အတူတွဲလာတဲ့အခါမှာဒီ power တွေကို abuse လုပ်ဖို့မဟုတ်ဘဲနဲ့အကျိုးပြုလုပ်ငန်းတွေမှာအစီခံခြင်းပြုဖို့အတွက်ဖြစ်တယ်ဆိုတာကိုသဘောပေါက်ပြီးဒီကနေ့ every နှိမ့်ချခြင်းပါရမီကိုကျွန်တော်ကြင်ကြံအားထုတ်နိုင်ဖို့စင်အက်ဒရက်ကြီးရဲ့ဂျာဝန်ဆုတောင်းပေးခြင်းနဲ့အတူဖျားရှင်ထက်မှာအီမီစာအတွင်းဆက်လက်ဆုတောင်းကြပါစို့ကျမ်းသာသူရောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ။